ရန်ကုန်တိုင်းဒေသကြီးလွှတ်တော်ဥပဒေကြမ်းကော်မတီကကုန်တင်ကုန်ကျဥပဒေသေးရေးဆွဲရမှာကုန်တင်ကုန်ကျအလုပ်သမားတွေရဲ့လူမှုဖူလုံခြင်း900ခန့်လုံးပေးသွင်းနေရတဲ့အခက်အခဲကိုထည့်သွင်းစဉ်းစားပေးစီလို့ကြောင်းရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ရခိုင်တိုင်းဒေသလူမျိုးရေးရာဝန်ကြီးဦးစောအေးမောင်ကပြောကြားခဲ့ပါတယ်။ဒီအကြောင်းအရာနဲ့ပတ်သက်ပြီးစက်တဘာလ18ရက်နေ့ကပြုလုပ်တဲ့ဒုတိယအကြိမ်ရန်ကုန်တိုင်းဒေသကြီးလွှတ်တော်တတမပုံမှန်အစည်းအဝေးတတိယနေ့မှာလွှတ်တော်ကိုယ်စားလှယ်ရဲ့မိကုံးကိုဝန်ကြီးကပြန်လည်ဖြေကြားရမှာအခုလိုထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ်။ဒုတိယအကြိမ်ရန်ကုန်တိုင်းဒေသကြီးလွှတ်တော်တတမပုံမှန်အစည်းအဝေးတတိယနေ့မှာမင်္ဂလာတောင်ညွတ်မြို့နယ်မဲဆန္ဒနယ်အမှတ်1လွှတ်တော်ကိုယ်စားလှယ်ဦးလှထေကကုန်တင်ကုန်ချအလုပ်သမားတွေကိုနိုင်ငံတော်ကပံ့ပိုးပေးသောအစီအစဉ်တရရက်ဖြစ်အလုပ်သမားစီရင်တွင်စေကူတာမှုရရှိစေရန်ဆောင်ရွက်ပေးနိုင်ခြင်းရှိမရှိကုန်တင်ကုန်ချတရဝင်းအလုပ်သမားများနှင့်ပြည်သူလူထုအားထိခိုက်စေသောဂံဘာခေါ်တရားမဝင်အလုပ်သမားပြဿနာကိုထိန်းသိမ်းပေးဖို့အစီအစဉ်ရှိမရှိသိရှိလိုကြောင်းမေးမြန်းခဲ့ပါသည်လွှတ်တော်ကိုယ်စားလှယ်ရဲ့မိကုံးကိုဝန်ကြီးကပြန်လည်ဖြေကြားခဲ့ရမှာကုန်တင်ကုန်ချအလုပ်သမားတွေရဲ့လူမှုဖူလုံရေးဥပဒေပါပြဋ္ဌာန်းချက်တွေကိုဆုံးရှုံးမှုမရှိစေဖို့2014ခုနှစ်ဧပြီလကစတင်ပြီးအလုပ်သမားတွေရဲ့လုပ်ငန်းအခြေအနေအရရရှိတဲ့ဝင်ငွေအပေါ်မူတည်ပြီးထဲဝင်ခြင်းတွေကိုပေးသွင်းကလူမှုဖူလုံရေးအဖွဲ့ဝင်အဖြစ်ဆက်လက်အကျုံးဝင်မှတ်ပုံတင်ပြုကြောင်းရန်ကုန်တိုင်းဒေသကြီးလွှတ်တော်ဥပဒေကြမ်းကော်မတီကကုန်တင်ကုန်ကျဥပဒေသစ်ရေးဆွဲရမှာကုန်တင်ကုန်ကျအလုပ်သမားတွေရဲ့လူမှုဖူလုံခြင်း900ခန့်လုံးပေးသွင်းနေရတဲ့အခက်အခဲကိုထည့်သွင်းစဉ်းစားစေလိုကြောင်းရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ရခိုင်တိုင်းဒေသလူမျိုးရေးရာဝန်ကြီးဦးစောအေးမောင်ကအခုလိုပြောကြားခဲ့ပါတယ်။ကျွန်တော်တို့ဥပဒေကိုပြင်တဲ့အခါမှာကုန်တင်ကုန်ကျအလုပ်သမားများအတွက်ကျွန်တော်ထည့်ကိုထည့်ပြရမှာဖြစ်ပါတယ်။အရင်တော့မပါလာတဲ့အတွက်အခုလိုပြည်တော်စုကတနိုင်ငံလုံးတိုက်တာနဲ့ပြည်တန်းနဲ့ဥပဒေမှာကျွန်တော်တိုင်းဒေသကြီးကုန်တင်ကုန်ကျအလုပ်သမားတွေဟာနိုင်ငံကိုင်းတို့ကွက်ကိုသွင်းရမှုဖြစ်နေတာပါအဲ့ဒါကိုကျွန်တော်တို့ရန်ကုန်တိုင်းဒေသကြီးလွှတ်တော်ကပြဋ္ဌာန်းခွင့်ရှိတဲ့ဇယားနှစ်မှာပါတဲ့ကုန်တင်ကုန်ချဥပဒေကိုအသိရေးဆွဲတဲ့အခါမှာဒီချက်ကိုထည့်သွင်းပြီးတော့ဥပဒေကြမ်းကော်မတီကထည့်သွင်းစဉ်းစားပြီးတော့ရေးဆွဲပေးပါလို့ကျွန်တော်မိတ္တရက်ခံပါလူမှုဖူလုံရေးကျန်းမာရေးစရိတ်900ခန့်လုံးပေးသွင်းနေရတဲ့ကုန်တင်ကုန်ချအလုပ်သမားတွေရဲ့အခက်အခဲကိုကုန်တင်ကုန်ချဥပဒေအသစ်ပြင်ဆင်ရေးဆွဲရမှာစဉ်းစားနိုင်မှုဥပဒေကြမ်းကော်မတီနဲ့လူမှုရေးစီမံခန့်ခွဲရေးကော်မတီတို့ကကွင်းစင်းလည်လာလျက်ရှိရလို့လွှတ်တော်ကိုယ်စားလှယ်ဦးလှထေကပြောပါရယ်